ကျွန်တော်အခုတင်ပြမှာကွန်ပျူတာ i စင်တုံးပါเนาะအခုကျွန်တော်တို့မြန်မာပြည်အတွက်အားရစရာကောင်းတာကအချို့မူကြိုကလေးအစားကွန်ပျူတာကိုသုံးတတ်တယ်เนาะဖုန်း device ကိုသုံးတတ်တယ်ကောင်းပါလေတို့တော်လေစိုးကျိုးရပါလေပေါ်လာလဲဆိုတော့ကျွန်တော်တို့ခေါ်တော့ near device ပေါ့เนาะ near device တွေကိုအားစိုက်ကြည့်လာများလာတဲ့အခါမှာကွန်ပျူတာ i စင်တုံးဆိုတာပေါ်ပေါက်လာပါလေเนาะဒါကအရေးကြီးလားဆိုတော့အရေးကြီးတယ်ပြောလဲရအရေးမကြီးဘူးပြောလဲရโอเคဒီတော့အရေးကြီးတယ်ပြောရဆိုတာကဒီအနည်းတွေကိုသုံးလာကြတဲ့အတွက်ကြောင့်မို့ကမ္ဘာအနှံ့ကျွန်တော်တန်နေငယ်မဟုတ်ကလေးတငယ်တော်တော်များများကအဝေးမှုန့်ယောဂ minus power တက်တဲ့အဝေးမှုန့်ယောဂတွေဟာပို့ပြီးများလာတာကိုကျွန်တော်တို့တွေ့ရပါတယ်ကျွန်တော်တန်နေငယ်လည်းမှုတ်ပါအောင်နေရာအနှံ့ပါအဲပြီးလို့ရှိရင်နော်ဥရုတက်ဖြစ်ည9နာရီလောက်ဆိုရင်ကျွန်တော်တို့ဈေးကမ်းတွေကိုအသက်20 30အရွယ်ရောက်ကြလိမ့်မယ်ကလေးတွေကအများကြီးရောက်လာကြတယ်မေးလိုက်လို့ရှိရင်ဇက်ကြောတက်တယ်ခေါင်းကြိုက်တယ်မျက်ရည်ကျတယ်ဒီပြဿနာပဲဒါတွေကကွန်ပျူတာ i စင်တုံးပါသူတို့အနေနဲ့လိုအပ်တာကသူတို့ထင်တာကမျက်မှန်လေးတက်လက်တက်လိုက်ရင်ကောင်းပါမယ်ထင်တယ်နော်အားစေးလေးတစ်ခုပေးပါတကယ်တော့ဒါမဟုတ်ပါဘူးခင်ဗျာနော်ဒါမဟုတ်ပါဘူးသူတို့လိုအပ်တာကအနားယူဖို့ပါဒီတော့ဘယ်လိုနားမလဲဒီပြဿနာကအင်မတန်ကြီးမားလို့နဲ့အဲဒါကြောင့်မို့လို့ရှန်ဟဲယူနီဗာစီတီကလည်းသူတင်တာလုပ်တယ်အမေရိကန်အကယ်ဒမီအော်တိုမော်လဂျီလို့ခေါ်တဲ့အမေရိကန်မျက်စိဆရာအောင်အဖွဲ့ကလည်းသူတင်တာလုပ်တယ်ဒီတစ်ခုကသွားတူတယ်သူတို့ကမာတီစင်တာထရိုင်တကွာလုံးမှာစင်တာပေါင်းများများစွာကိုစိမ့်ပရိုစီဂျာနဲ့လုပ်တဲ့အခါတွေ့ရှိကြတာလူတစ်ယောက်ရဲ့မျက်စိကြွက်သားခန်းနဲ့အားဒီမိနစ်20ပဲရှိတဲ့ကြောင်မိနစ်10ပြည့်ရင်20စက္ကန့်နားပေးပါဆိုပြီး rule of 20ဆိုတာထွက်လာတယ်အင်မတန်ရိုးရှင်းပြီးလိုက်နာဖို့လွယ်ကူတဲ့အချက်ပါမင်းနဲ့ဆက်ပြေး20စက္ကန့်နားတာအင်မတန်မှလွယ်ကူပါလေတို့တော့မနားဖြစ်ကြအောင်ဆိုတော့ထမင်းမစားမီလက်ဆေးပါဒါလူတိုင်းသိတယ်ဒါပေမဲ့လိုက်နာလားလို့မေးရင်ရန်နှုံးပြေးလိုက်နာဖို့မလွယ်ပါဘူးအဲ့ဒါလိုပဲဘာကြောက်ဆိုအလုတ်ကဇောကတ်သွားတယ်ဒီအဆိုင်မဲ့ကိုငါပြီးအောင်လုပ်မယ်ဆိုတော့လူငယ်တယောက်ရဲ့အားကျွမ်းမှန်နဲ့စိတ်ထားနဲ့အလုတ်လုပ်လိုက်တဲ့အခါမှာနှစ်နိုင်သုံးနိုင်လောက်ကြာသွားတဲ့အခါမှာမျက်ရည်ကျလာဘာကြောက်မျက်ရည်ကျလာလဲမျက်ရည်သူကမနားတဲ့အခါမျက်ရည်ကျလိုက်တော့မျက်စိကဝါတော့အလုံးမလုံးနိုင်တော့ဆိုတော့မျက်စိက signal ပေးလိုက်တယ်မျက်အလုံးမလုံးနေတော့ဆိုတာမျိုးเนาะဒီတော့ကြောက်ကွန်ပျူတာတစ်ခုကိုဘယ်လိုကြည့်မလဲဆိုရင်စပြီးတော့ပြန်ပြောရင်မျက်လုံးဆိုတာမှန်ဘလူးတစ်ခုဖြစ်တယ်အပေါင်းလက္ခဏာ60 dot operator ရှိတဲ့မှန်ဘလူးတစ်ခုဖြစ်တဲ့အကြောင်းမို့လို့မှန်ဘလူးဆိုတာစုံချက်လိုတယ်စုံချက်ကြအောင်ကြည့်ပေးရမှာဖြစ်တယ်ကြောက်ကွန်ပျူတာကိုထားတဲ့ကွန်ပျူတာနဲ့ကိုယ်နဲ့ကိုဒီ harmony ဖြစ်အောင်ထားရမယ်ဆိုတာကကွန်ပျူတာကိုကိုမျက်လုံးရဲ့စုံချက်မှုတက်အောင်ကြည့်ခြင်းအားကြည့်ပြီးကိုမျက်လုံးတကယ်တက်တော့တက်တာရှိပြီလားဆိုတော့ရှေ့ဆုံးနောက်ဆုံးနဲ့ကိုရဲ့ကွန်ပျူတာထားမော်နီတာရဲ့ကိုရဲ့ထိုင်ကုန်ရဲ့ကို adjust လုပ်ပြီးတော့ကြည့်ရမယ်။နောက်ဒီကိုရဲ့ထိုင်ကုန်နဲ့ကွန်ပျူတာနဲ့ကတက်တက်မတ်မတ်ဖြစ်ပြီလားဒါကိုလည်းသိထားဖို့လိုပါ။အဲတော့ရေရှည်သုံးမယ်ဆိုတဲ့အခါကျတော့ဟာလာဒီလိုမျိုးကြီးကြည့်နေမယ်ဒီလိုမျိုးကြီးကြည့်နေရမယ်ဆိုရင်စက်ကြောတက်ကောင်းကြိုက်တာဖြစ်မှာပဲ။ဒီတော့မျက်လုံးနဲ့ကွန်ပျူတာကိုတက်အောင်ထားမယ်ပြည့်တဲ့အခါကျရင်ဒီကိုယ့်ရဲ့စုံချက်မှာတကယ်ရှိပြီလားဒီနေရာမှာတကယ်ကြည့်ရင် comfortable ဖြစ်ပြီလားဆိုတာကိုအရင်ဆုံးချိန်ယူရောကြည့်ရပါမယ်ကြည့်ပြီးလို့ရှိရင်မိနစ်20ပြည့်လို့ရှိရင်20စက္ကန့်နားပေးပါ20စက္ကန့်ဆိုတာတက်ကန့်ရည်တိုင်း20လောက်ဆိုရင်20စက္ကန့်ဖြစ်သွားပါပြီเนาะပြီးတော့နားပေးပါဆိုတော့ဘယ်လိုနားမလဲတကယ်ဆိုတော့အဝေးကိုငေးလိုက်ရင်ပဲရပါပြီเนาะဒါဖြစ်နိုင်ရင်တော့မျက်စိကိုဇုံမဲ့ပြီးစိတ်အကူကို relax လုပ်လိုက်ရင်တော့ပိုတက်တော့တက်တာရှိပါတယ်ဒါနဲ့ခိုင်ကျရင်ကိုက presentation လုပ်နေတယ်အစီအွေခန့်မှထဲရောက်နေတယ်မျက်စိမှိတ်ဖို့မဖြစ်နိုင်တော့အဝေးကိုငေးလိုက်ခြင်းအဖြစ်လည်းတက်တာနိုင်ပါတယ်ဒီ principle ပေါ့နော်ဆိုတာ intermittent realization ဒါမှမဟုတ်လေ rule of 20လေးကိုလိုက်လံရုံလောင်းနဲ့ computer action ရုံလို့ခေါ်တဲ့ဇက်ကြောက်တဲ့တဲ့ခေါင်းကြိုက်တဲ့မျက်ရည်ကျတာတွေကိုကျွန်တော်တို့ကကာကွယ်နိုင်ပါတယ်နော်ပြီးတော့ဇက်ကြောက်တဲ့ခေါင်းကြိုက်တဲ့အပြင်ကိုတော့ဘာဖြစ်လာလဲဆိုတော့ computer တိတ်ကြည့်တာများတဲ့အခါမှာ computer ကြည့်တဲ့လူတွေရဲ့မျက်လုံးက staring gaze နဲ့ကြည့်ဆိုတာကမျက်တောင်မခတ်ဘူးမျက်တောင်မခတ်တဲ့အခါမှာမျက်ရည်ကဒီမျက်တောင်မခတ်တဲ့ပဲစိတ်ကြီးရှိတဲ့အခါမျက်ရည်အငွေ့ပြန်တာပို့ပြီးတော့များတဲ့အကြောင်းမို့ dry eye တွေကတို့မှဖြစ်ပေါ့ဖြစ်လာတတ်တာတွေ့တဲ့အကြောင်းမို့လို့ကိုယ်ကလှုပ်တဲ့လူတအားလုံးဒီစီကန်းတစ်ခုကိုလိုက်နာရပါမယ်တစ်ခုက rule of 20မိနစ်20ပြည့်20စက္ကန့်နားပေးပါတစ်ခုကတော့ artificial tears ပေါ့နော်မျက်အတုလေးတစ်ခုကိုစောင့်ထားပြီးတော့မျက်အတုလေးကိုမကြာခဏထည့်ခြင်းအားဖြင့်ကိုယ့်မျက်လုံးကိုတက်တောက်တက်တာဖြစ်ပြီးအလုပ်တွင်ကြအောင်လုပ်နိုင်ကြအောင်တင်ပြအပ်ပါတယ်CFAM, caring for well-being.